COVID ဖြစ်နာဖြစ်နေပါလိမ့်။ COVID ဆိုတာ positive ဆိုတော့ဟို airway center မှာရှိနေပါလိမ့်။ဟာဟောသူကလည်းယောဂဆုံးနေဆိုရင်တော့နော်။ဟောအသက်ကလည်းကြီးပြီလေ။အသက်ကလည်းကြီးပြီ။သူမှဖြစ်နေတဲ့ယောဂရလည်းအဆုံးဆိုတော့သူလည်းမဆိုးဆိုးရပါလား။သူတိတ်ဆိုးရင်ရတဲ့အချိန်တွေပြီးတော့မဟုတ်သေးပါဘူး။အခုကဟိုအောက်ဆီဂျင်ပေးထားတယ်လို့ပြောတယ်။ဒီနေ့မှဟိုသွားပြီးတော့စီရင်နဲ့ oxygen တွေ့တာနဲ့ air ကိုစင်တာမှာထားလိုက်တာ။ကျွန်တော်တို့ကလည်းဟိုပြန်ကောင်းပါစီပဲဆူတောင်းအောင်ပါဘောနော်။ပြိဿကိုလည်းဒီလိုပဲဆူတောင်းပေးကြပါလို့တောင်းပါ။ကောင်းဆိုကိုလည်းနားသွားနေလို့မရအောင်အဲ့လိုပြန်။အဲဘာမှနေတော့တော့ကပြားတယ်။ကြားတယ်ဆိုတော့ဖြူချိုရကြ။ဆိုပြား။ပြားပြီးတော့မောနေနဲ့ဖောက်တယ်ပေါ့။အဲနဲ့စီရင်သွားပြားတယ်။ကတော့ငြိဖြစ်တော့ရှိကံတော့ရှိကံပရမတိဆက်လိုက်တဲ့အခါမှာစီလန်းကြောင်းမှာပိုးဝင်လာဆိုပြီးတော့ဆက်မှတ်ပြီးတော့ပြန်လွှတ်လိုက်တယ်။အပြောင်းလိုက်ပြီးတော့အိမ်ရောက်တော့ကနေကတော့ဝင်ပြန်ပြီးတော့နောက်နေသွားပြန်ပြန်။နောက်နေကျမောနေတော့အဆုတ်ကိုတက်မှရကြည့်တဲ့အခါမှာအဆုတ်ကအဆုတ်မှာစပေါ့တွေ့ရတဲ့ကိုဗစ်လက္ခဏာဆိုပြီးတော့ကိုဗစ်ကိုချစ်ပါလို့ဖတ်ဆက်ဒီမင်းနဲ့သွားဆက်တာပေါ့နော်။ဒီမင်းနဲ့သွားဆက်တာကပေါ့ဆက်ဆိုပြီးတော့မင်းနဲ့ကဝင်သွားတာ